ရန်ကုန်တိုင်းဒေသကြီးအတွင်မှာစုမဲကိစ္စရပ်တွေနဲ့ပတ်သက်ပြီးတရားရင်ဆိုင်ဖြစ်ရှင်းနေရတဲ့အမှု54မှုရှိပြီးလိင်လယ်မှုငွေကြေးတက်မှုမှာ7ဘီလီယံကျော်ရှိတယ်လို့ရန်ကုန်တိုင်းအစိုးရအဖွဲ့လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဘူမူကြီးအောင်စုမုကပြောဆိုခဲ့ပါတယ်။စက်တင်ဘာလ25ရက်နေ့ကပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ပုံမှန်အစည်းအဝေးမှာတကုံမြို့နယ်မဲဆန္ဒနယ်အမှတ်၄လွှတ်တော်ကိုယ်စားလှယ်ဦးကျော်ဇေယျကရန်ကုန်တိုင်းအတွင်းရှိမြို့နယ်တွေမှာပြည်သူအချို့အနေနဲ့စုမဲကိစ္စရပ်တွေကိုလူကိုယ်တိုင်နဲ့အင်တာနက်ဆက်မြင်နာတွေမှာတဆင့်ခြေပြန့်စွာဆောင်ရွက်နေခြင်းအပေါ်တရားဝင်ဆောင်ရွက်ခွင့်ရှိမှရှိသိရှိလိုပါကြောင်းနဲ့မရှိပါကရန်ကုန်တိုင်းအစိုးရအဖွဲ့အနေနဲ့စုမဲကိစ္စရပ်တွေခြေပြန့်စွာလှုပ်ဆောင်နေခြင်းအပေါ်တားဆီးနိုင်ရေးအတွက်ဘလို့စီမံချက်ချအရေးယူလှုပ်ဆောင်မယ်ကိုသိလိုကြောင်းမေးမြန်းခဲ့ရမှာရန်ကုန်တိုင်းလုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဘူမူကြီးအောင်စုမုကထည့်သွင်းဖြေကြားခဲ့တာဖြစ်ပါတယ်။ KNI လိုက်တရားရုံးကြီးကြီးမှာစုမဲကိစ္စရပ်များနဲ့ပတ်သက်ပြီးတော့ရင်ဆိုင်ဖြေရှင်းနေရတဲ့လူရင်နဲ့အကျုံးဝင်တဲ့စုစုပေါင်းငွေတန်ဖိုးအမှုရေးအတွက်တို့ကိုပြင်ပြရမယ်ဆိုရင်ကျွန်တော်ပါဝါပွိုင်းအသုံးပြုပါကျွန်တော်ဒီစုမဲအင်တာနက်စာမျက်နှာလေလံမှုနဲ့ပတ်သက်ပြီးတော့ပါလက်ရှိတရားရုံးမှာရေဆိုင်လျက်ရှိတဲ့ယာသွေးမှုနဲ့ပတ်သက်ရင်ပြောရင်ကျွန်တော်တို့ဒီအလုံးအမှု28မှုရှိပါတယ်။ပြေခံနေတဲ့12မှုရှိပြီးတော့မှာစုစုပေါင်း9,396သိန်းဖြစ်ကြောင်းပြပြပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီအင်တာနက်စာမျက်နှာလေလံမှုနဲ့ပတ်သက်ပြီးတော့တရားရုံးမှာရေဆိုင်ရရှိတဲ့ပြင်မာကြည့်မှုအနေနဲ့တော့ကျွန်တော်တို့အမှု73မှုရှိပါတယ်။ပြည်ပြိုင်၄ဦးဖြစ်ပြီးတော့မှာကျွန်တော်တို့စုစုပေါင်းငွေကြေးအနေနဲ့ကတော့သိန်းပေါင်း 2,183 သိန်းကျော်ဖြစ်ကြောင်းဒါကျွန်တော်ပါဝါပိုင်းမှာပြထားတဲ့ခေတ်ကဏ္ဍနေဖြစ်ကြောင်းပြပြဒါအပြင်ကျွန်တော်တို့လူကိုယ်တိုင်ကျွန်တော်စုမဲတွေကိုကိုယ်တိုင်ဆောင်ရွက်မှုအနေနဲ့ကျွန်တော်တို့ဒါရေဆိုင်နေရတဲ့တရားရုံးမှာရေဆိုင်နေမှုနဲ့ကြည့်မယ်ဆိုရင်တော့ကျွန်တော်တို့အမှု73မှုပြေခံ18မှုဖြစ်ပြီးတော့မှကျွန်တော်တို့သိန်းပေါင်း635သိန်းဖြစ်ကြောင်းသိရှိရမှာဖြစ်ပါတယ်။ဆက်လက်ပြီးစုမဲလီလဲမှုတွေနဲ့ပတ်သက်ပြီးရဲစခန်းတွေမှာလက်ရှိစစ်ဆေးဆဲအမှု22မှုတရားခဏ24ဦးရှိပြီးလိင်လယ်မှုငွေကြေးတန်မှုမှာသိန်းပေါင်း6000ခန့်ရှိတယ်လို့လည်းရန်ကုန်တိုင်းလုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဘူမူကြီးအောင်စုမုရဲ့ပြောဆိုမှုအရသိရပါတယ်။ဒါအပြင်ရန်ကုန်တိုင်းလုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဘူမူကြီးအောင်စုမုကအခုလိုစုမဲကိစ္စတွေကိုတည်ဆဲဥပဒေအရဆောင်ရွက်ခွင့်မပြုထားကြောင်းတရားမဝင်လုံဆောင်နေခြင်းဖြစ်ပြီးတားမြစ်ပြဋ္ဌာန်းချက်တွေလည်းမရှိဘဲတိုင်ကြားမှုတွေရှိလာပါကဆက်သွယ်ရေးဥပဒေ၊ရာသီတကြီးဥပဒေတွေနဲ့အရေးယူနိုင်ရေးဆောင်ရွက်နေတယ်လို့လည်းဖြေကြားခဲ့ပါတယ်။